အိမ်ယာအကြီးကဲရဲ့သမီးဖြစ်သူမင်္ဂလာဆောင်ပွဲကြီးတစ်ခုလုံးပြန်ပါတာဖြစ်ပြီးပျက်စီးသွားရတဲ့အပြင်တထေးလင်မယားနှစ်ယောက်လည်းအိမ်ပေါ်ကနေမောင်းချခံလိုက်ရတဲ့အဖြစ်တကယ်တော့ဇလန်းကဒီလိုဗျာမိဘမဲ့ဂေဟာလေးတစ်ခုမှာအချင်းချင်းအရက်ချစ်ကြတဲ့ညီမနှစ်ယောက်ရှိခဲ့တယ်။တနေ့တော့ဂေဟာအပြင်ဘက်မှာစော့ကစားနေတော့တစုံတစ်ယောက်ကလာဆွန့်ပစ်သွားဘူးတွေတွေ့ပြီးတနာလုံးလို့ဘယ်သူမှမသိအောင်အိတ်ဆောင်ထဲမှာဝက်ပြီးခိုးမွေးထားခဲ့ကြတာပေါ့။အချိန်နဲ့ငယ်ကြတော့သူတို့ညီမနှစ်ယောက်ကိုနယူးယောက်ကတထေးလင်မယားကမွေးစားဖို့လာခေါ်ကြတယ်။ဒါပေမဲ့ပြဿနာကအဲ့ဒီသူထေးလင်မယားနေတဲ့အိမ်ယာကြီးကဲကတရိတ်ဆန်ပေးမမွေးတယ်လို့မွေးစားဖေကလည်းအမွေးမြင်တွေနဲ့ဓာတ်မတဲတဲ့သူဖြစ်နေတာပါပဲဒါပေမဲ့လည်းခွေးလေးကိုမခွဲနိုင်တဲ့ညီမနှစ်ယောက်ဟာအဝိစားတွေတဲ့ခိုးဝက်ပြီးအိမ်တစ်ကြီးစီခေါ်လာခဲ့ကြပါတော့တယ်အိမ်တစ်ရောက်တော့လေသူတို့အခန်းထဲမှာပဲခွေးလေးကိုလှုပ်ဝက်မွေးထားခဲ့တယ်ခွေးလေးဟာတဖြည်းဖြည်းအရွယ်ရောက်လာပါတော့တယ်ဒါပေမဲ့လူကြီးတွေအလုတ်သွားကလေးတွေကြောင်းသွားချိန်ဆိုခွေးလေးကတအိမ်လုံးရှောက်ဆော့တာပေါ့ဒါကြောင့်လည်းမွေးစားဖေခများအကြောင်းရင်းမရှိခဏခဏနှက်ချင်နေရတာပေါ့တနေ့တော့အိမ်အကူမျိုးသမီးကခွေးလေးကိုတွေ့သွားပါလေရောကလေးတွေကငိုပြီးတောင်းပန်တာကြောင့်အိမ်အကူမမကတနာပြီးသူတို့ကြောင်းသွားတိုင်းခွေးလေးကိုပန်းချံနဲ့ဝက်ခေါ်သွားပေးခဲ့တာပေါ့ဒါပေမဲ့မထင်မှတ်ပဲအဲ့ဒီခွေးလေးပန်းချံထဲကနေထွက်ပြေးပြီးမင်္ဂလာပွဲထဲဝင်ဆော့ရကနေမင်္ဂလာပွဲကြီးဟာဖျို့ဖျဲဖြစ်သွားပါတော့တယ်တကယ်တော့အဲ့မင်္ဂလာပွဲကအိမ်ယာကြီးကဲသမီးရဲ့ပွဲဖြစ်နေပါတယ်ဒီမင်္ဂလာပွဲမှာတခိုးတွေကစပွဲထိုးရောင်ဆောင်ပြီးခိုးဖို့ကြံနေကြတဲ့သူတွေပါတခိုးတွေကိုတွေ့လို့လိုက်ဆွဲရင်းကနေပွဲကြီးကမောက်ကမဖြစ်ခဲ့ရတာတကယ်တော့တခိုးတွေကခွေးလေးရဲ့တခင်အိမ်ကိုခိုးဖို့လုပ်ခဲ့ကြတဲ့သူပါအဲ့ချိန်တုန်းကခွေးလေးလိုက်ဆွဲလို့တခိုးတွေထွက်ပြေးခဲ့ကြတာပါခုလိုတွေဖြစ်သွားတဲ့အခါမှာညီမနှစ်ယောက်ခွေးလေးခိုးမွေးထားတာကိုလည်းမိဘတွေသိသွားကြတာပေါ့အိမ်ယာကြီးကဲလည်းခွေးလေးကြောင့်တမိဖြစ်သူမင်္ဂလာပွဲပြတ်သွားတော့စိတ်ဆိုးဒေါသထွက်ပြီးသူ့အိမ်ယာကနေချက်ချင်းပြောင်းဖို့ပြောဆိုပါတော့တယ်အမဖြစ်သူကသူတို့ကြောင့်မွေးစားမိဘတွေအိမ်ပြောင်းရမှာကိုစိတ်မကောင်းဖြစ်ပြီးခွေးလေးကိုခေါ်ကာအိမ်ကဘယ်သူမှမသိအောင်ထွက်လာခဲ့ပါတယ်ပျောက်သွားတဲ့အတွက်မနဲ့လင်းတာနဲ့ညီမလေးဟာငိုယိုပြီးလိုက်ရှာပါတော့တယ်နောက်ဆုံးမှာတော့ပန်းချံလမ်းဘေးမှာခွေးလေးကိုဖက်ပြီးအိပ်ပျော်နေတဲ့အမကိုတွေ့သွားခဲ့ပြီးအိမ်ပြန်ခေါ်လာခဲ့ပေမဲ့ခွေးလေးကိုတော့ပန်းချံထဲမှာပဲခဏထားခဲ့ရရှာတယ်တခိုးတွေအိမ်ယာအကြီးကဲကိုရန်ပြူဖို့ပြောဆိုရင်အိမ်ယာဘက်ကိုထွက်လာချိန်မှာပဲခွေးလေးကတခိုးတွေနောက်တိတ်တဆိတ်လိုက်လာပါတော့တယ်အချိန်မှာပဲဒီခွေးလိမ်မလေးကအသက်နဲ့ယဉ်ပြီးအကြီးကဲကိုကာကွယ်ဖို့တခိုးတွေကိုဝင်တိုက်ခိုက်ပါတော့တယ်အကြီးကဲလည်းအတန်ကြားလို့နိုးလာတဲ့အချိန်မှာသူ့အသက်နဲ့စီးစိမ်ကိုကယ်တင်ပေးတဲ့ခွေးလေးကိုမြင်ပြီးအံ့ဩဝမ်းနဲ့သွားခဲ့ရတယ်ကံကောင်းထောက်မှစွာနဲ့ခွေးလေးဟာဒဏ်ရာပြင်းထန်ပေမဲ့မသေဆုံးခဲ့ပါဘူးအိမ်ယာအကြီးကဲလည်းသူ့အသက်သခင်ခွေးလေးကိုကျေးဇူးတင်လွန်းလို့အိမ်ယာရဲ့စီကံချက်တွေကိုချက်ချင်းပြင်ဆင်ပေးခဲ့ပြီးညီမနှစ်ယောက်ကိုလည်းအိမ်ယာမှာပဲခွေးလေးကိုစိတ်အေးချမ်းသာမွေးခွင့်ပြုခဲ့ပါတယ်